Hello မင်္ဂလာပါဒီ YouTube channel ရဲ့ပထမအဦးဆုံးဗီဒီယိုကနေပြီးတော့ကြိုဆိုပါရစေဒီဗီဒီယိုမှာကျွန်တော်ဘယ်အကြောင်းကိုပြောပြပေးသွားမလဲဆိုရင်ကျွန်တော်တို့ graphic design ရေးဆွဲတဲ့အခါမှာဓာတ်ပုံတွေကောင်းတဲ့ဓာတ်ပုံတွေပေါ့နော် resolution ကောင်းတဲ့ဓာတ်ပုံတွေရရှိနိုင်တဲ့ website တွေရဲ့ link ကိုအသေးစိတ်ရှင်းပြပေးသွားမှာဖြစ်ပါတယ် download ဆွဲပုံဆွဲနည်းတွေfree ရတဲ့ဓာတ်ပုံတွေကိုကျွန်တော်ဒီဗီဒီယိုမှာပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ graphic design ရေးဆွဲတဲ့အခါမှာ resolution ကောင်းတဲ့ပုံတွေရရှိဖို့အရေးကြီးပါတယ်ဒါမှကျွန်တော်တို့ကောင်းမွန်တဲ့ design တစ်ခုရရှိနိုင်မှာပေါ့နော် emotion ရှိတဲ့ design တစ်ခုရရှိနိုင်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့တွားလိုက်ကြအောင်နော်ဒါဆိုကျွန်တော်တို့ပထမဆုံးအနေနဲ့တွားလိုက်ကြအောင်ပထမဆုံးပြောပြချင်တဲ့ website ကတော့ကျွန်တော် game wallpaper website ပဲဖြစ်ပါတယ်ဒီ game wallpaper website မှာကျွန်တော်တို့ gaming နဲ့ပတ်သက်တဲ့အကြောင်းအရာတွေ gaming နဲ့ပတ်သက်တဲ့ပုံတွေပေါ့နော်အဲ့ပုံတွေကိုအဓိကရရှိနိုင်ပါတယ်ဒီပုံဆိုရင်ဒီကနေပြီးတော့ copy image လုပ်ပြီးတော့ဒီမှာ control and resolution 300ထားပြီးတော့ control v နှိပ်လိုက်တာနဲ့ဒီပုံကိုရရှိပါတယ်ဒါကအဲ့ပုံကို download ဆွဲတဲ့နည်းပဲဖြစ်ပါတယ်ပေါ့နော်ရိုး download ဆွဲခြင်းအဲ့ဒါတော့အမြန်ဆုံးပဲဗျအဲ့ဒါတော့အမြန်ဆုံးပဲအဲ့လိုယူလိုက်တာနောက်တစ်ခုက wallpaper access access အဲ့ဒါလေဒီလိုပေါ့နော်ဒီမှာတော့ wallpaper စုံတယ်ပေါ့ဒီမှာဆိုရင်ကျွန်တော်ဒီမှာဆိုရင်ဒီပုံလေးကိုစပြီးတော့ download ဆွဲကြည့်လိုက်မယ်ဒီပုံလေးပေါ့နော်5ပုံလေးအဲ့ပုံလေးကို download ဆွဲမယ်ဆိုရင်သူ့ဒီမှာ download link ပေးထားတယ်အဲ့ download link ကိုနှိပ်လိုက်ရင်ဒီအောက်မှာခဏနေဒီမှာ download full resolution image ဆိုပြီးတော့ကြာလာတယ်အဲ့ဒါကိုနှိပ်လိုက်ရင်ရပါပြီဒီမှာ open with photoshop ဒါဆိုရင်ဒီပုံကို download ဆွဲတဲ့နည်းပေါ့နော်ဒါဆိုရင်နောက်ထပ် website တစ်ခုသွားမယ်နောက်ထပ် website က UHD wallpaper website ဖြစ်ပါတယ် UHD wallpaper website မှာတော့ 4K 8K wallpaper တွေရတယ်ပေါ့နော်ဒီမှာဆိုလေကျွန်တော်ဒီပုံလေးကိုဆွဲလိုက်မယ်ဒီမှာပေါ့ဒီမှာ download 3840အဲ့ဒါလေးကိုနှိပ်လိုက်အဲ့ရကြာနေသူကဒီမှာ landscape နဲ့ portrait ရှိရပေါ့နော်မှာဆိုရင် landscape နဲ့ portrait ရှိရဒီ portrait ကတော့ phone wallpaper အတွက်ဒီမှာဆိုရင် download ကိုနှိပ်လိုက်ရင်ဒီလိုပေါ်လာမယ်ပေါ့ဒီဘက်မှာလည်း icon ဟာလေးပေါ်လာမယ်ပေါ်လာတဲ့ဟာကိုကျွန်တော်တို့က copy လုပ်ပြီးတော့ဒီမှာ control and resolution ကို300ထားပြီးတော့ control v နှိပ်လိုက်တာ ਨੇ အဲ့ပုံရတယ်ပေါ့နော်ဒီကတော့ site ကကြည့်တော့ကျွန်တော်တို့ကသူ control and ပြန်နှိပ်ပြီးတော့ resolution 300 control v ဒါဆိုရင်တော့ဒီပုံရတယ်ပေါ့နော်နောက်ထပ် website တစ်ခုထပ်တော့မယ်နောက်ထပ် website က 4K wallpaper ဒီမှာအဲ့မှာလဲအဲ့လိုမျိုးပဲဒီပုံလေး download ဆွဲပြမယ်โอเคဒီမှာတော့ download ကြာသွားပြီဒီဟာကိုကျွန်တော်တို့က open with photoshop
Okay ဒီလိုဆိုရပြီနောက်ထပ် website တစ်ခုကိုထပ်သွားမယ်နောက်ဆုံး website ကတော့ wallpaper FLAI flare ဒီပုံကိုသွားမယ်ပုံက download for your screen download for your screen close download wallpaper ဒါဆိုရင်ဒီ website တွေကဒီ website ကနေပြီးတော့ download ဆွဲလို့ရတယ်ပေါ့နော်ဒါကတော့ကျွန်တော် graphic design အသုံးပြုပါမှာလိုအပ်တဲ့ပုံတွေကိုရှာတယ် free ရှာတယ် website 5ခုကိုညွှန်ပေးသွားတာပဲဖြစ်ပါတယ်။ Okay ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။ချိန်နဲ့တတ်တယ်ဆိုရင် like and subscribe လုပ်ပေးထားပါဦး။နောက်ထပ်ဗီဒီယိုအများကြီးကြည့်ရဖို့လည်းဘေးကခေါင်းလောင်းလေးကိုနှိပ်ပေးထားကြပါဦး။